မက္ကီယာရှိလေတို့ရဲတို့ရဲနိုင်ငံငယ်လိုနိုင်ငံသားများကိုယ်စီနှပါဒီကိင္လုံးညုံကြပါစီလို့ PPTV ပွဲသားများကဆူတောင်းလိုက်ပါတယ်။အခုချိန်ကစာပြီး DVD TV သတင်းများကိုတင်ပြပြောမှာဖြစ်ပါမယ်။ CRM နှုတ်ရှားမှုမှာပါဝင်တဲ့နိုင်ငံချင်းဝန်ကြီးဌာနကဝန်แหนတွေကိုအာနာတိန်အကြံဖတ်အုပ်စုကအေးအေးဆေးဆေးနေမှုဟာ တရားမဝင်ဘူးလို့မြို့သားညီညွတ်ကြီးအစိုးရနိုင်ငံသားကြီးဝန်ကြီးဌာနကထုတ်ပြန်ကြေညာတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါလိမ့်။စီရီးယားလှုပ်ရှားမှုမှာနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့တิศစာကိုစောင့်ကြည့်လျက်ပအဝင်ဆောင်ရနေတဲ့နိုင်ငံသားကြီးဝန်ကြီးဌာနမှဝန်ထမ်းများ၊အရာထမ်းများအမှုထမ်းများအပေါ်အာဏာသိမ်းအကြမ်းဖက်ဆို့ဆူရဲ့အေးအေးဆောင်ရမှုအားလုံးဟာတရားမဝင်ပါကြောင်းထုတ်ပြန်မတရားသောအမိန့်အာဏာများကိုဖီဆန့်ကစီရီးယားတွင်ပအဝင်လျက်ရှိကြသည့်နိုင်ငံသားကြီးဝန်ကြီးဌာနမှဝန်ထမ်းများအားလုံးကို လေနဲ့ဆိုအားချီချူးဂုံပြူပါចောင်း၊ဂျိညာချက်မှာပါဝင်ပါလေ။နောက်ထပ်တင်ပြပေးမယ့်သတင်းတစ်ပုဒ်ကတော့အလော့ဘွန်းတို့စစ်ကူအဖြစ်ခြိတက်လာတဲ့စစ်ကောင်းစည်းတက်တိုက်ခိုက်ခံရကထိခိုက်ကြဆုံးမှုများခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါလေ။အလော့ဘွန်းတောင်ဘက်ကစစ်ကူအဖြစ်ခြိတက်လာတဲ့အာနာသိန်းအချမ်းဖက်စစ်တပ်ရဲ့အင်အားနှရာခန့်ကိုကချင်းလွတ်လည်ရေးတပ်မတော် GYA က 80ခွဲတိုက်ခိုက်ခဲ့သောကြောင့်ထိခိုက်ဒေဆုံးမှုအများပြားရှိခဲ့တယ်လို့ဒေတာဂန်ဒီထံကသိရပါတယ်။မေးလဆင်းရည်ဤကိနစ်နည်းနည်း၄နာရီခွဲအချိန်ကအာနာသိင်းအကျံဖက်စစ်တဲ့အင်းရနှာခန့်ဟာလမ်းမ၅ချိန်တည်းနဲ့မိုင်းခွဲခန်းလိုက်ရတယ်လို့အမိမဖော်လိုသူဒေတာဂန်တူးကပြောပါတယ်။အကျံဖက်စစ်သားတွေဟာအလောက်ပွမ်းတောင်းလမ်းမကြီးဘက်တက်လာကြတာပါ။အဲ့ဒါကို KNY ထောင်ထားတဲ့မိုင်းနှင်းမိတယ်လို့သိရပါတယ်။အဲ့ဒီမှာနိုင်ယူဘက်ကအပြန်ပြန်ပစ်ခတ်မှုဖြစ်ပါလေ။ စစ်တပ်ကအထည်နာများသွားလို့ရှေတို့နောက်ဆုတ်ဖို့ခတ်နေတယ်လို့ကြားတယ်လို့၎င်းက Kitchen News Group ကိုပြောကြားခဲ့တာဖြစ်ပါလေ။အခုမနေ့ပိုင်း KIN တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တဲ့အကြံဖက်စစ်တပ်ဟာအလောက်ပွန်းတောင်ဘက်ကိုစစ်ညာ200ခန့်ဖြင့်ချီတက်သွားတာ300ခန့်ရှိပြီးဖြစ်ပြီးလမ်းတစ်လျှောက်ရှန်ထုန်းဘွန့်မှပြေးမိနေတဲ့စစ်ကောင်းစီတက်တွေကိုအင်အားထပ်ဖြည့်ဖို့စမ်းတဲ့ကြီးခန့်နဲ့တကွတက်သွားတဲ့အခွန့်ဖြစ်တယ်လို့သိရပါပါလေ။ ဆလဘီကြပြဆရာခက်တီကြာစုံမှုခြေကွဲဝန်နေယားကြောင်းကုလအထုကိုဇလဲတွန်အင်ဒရူးပြောကြားလိုက်တဲ့တဲ့ရင်ကိုကြေညာပေးမှာဖြစ်ပါလေကြပြဆရာခက်တီကြာစုံမှုအားလုံးနဲ့ထက်သူခြေကွဲဝန်နေးကြောင်းကုလသမကအထုကိုဇလဲတွန်အင်ဒရူးကလည်းကောင်းရေလူမှုကွန်ရက်စာမျက်နှာ Twitter မှာရေးသားပြောကြားလိုက်ပါလေမြန်မာနိုင်ငံကခြေကွဲစရာတဲ့ရင်ထက်ချရပါလေကြပြဆရာခက်တီတယောက်သူ့ကြပြထဲမှာရေးထားတဲ့လူသက်ကောင်းတွေရဲ့သက်ပြင်းကိုခံလိုက်ရပါလေ သူကြ ያ တဲမှာသူတို့ကခေါင်းကိုပြစ်တယ်တောလန်ရေးကနှလုံးသားမှာရှိတာသူတို့မတိကြဘူးလို့သူရေးသွားခဲ့ပါတယ်ကျွန်တော်သူမိသားစုနဲ့ထတ်တူမြန်မာနိုင်ငံမှာဆီအာနာရှင်စီးနေပိတ်ဆို့မှုအောက်ကြားရောက်နေသူအလုံးနဲ့ထတ်တူခြေကွေးဝန်းနဲ့ရပါတယ်လို့တွင်းအင်ဒရူးကရေးသားခဲ့တာဖြစ်ပါလေကဗျာဆရာခက်သီးခကိုစောတော်ထွန်းကိုစစ်ကောင်းစစ်တပ်ဖွဲ့ဝင်းများဟာဖန့်စီသွားပြီးနောက်ဈေးကူတမ်းမှုခံယူရန် စေယုံတို့ပို့ဆောင်စဉ်တည်ဆုံးသွားခဲ့တာဖြစ်ပါလေဂျန်ရဲ့သူ၎င်းရဲ့ဇနီးဟာလဲစီရီယံဝန်ထမ်းတဦးဖြစ်တာကြောင့်ဆစ်ကောင်းစီကဖမ်းဆီးထားတာဖြစ်ပြီး၎င်းတည်ဆုံးခြင်းမှပြန်လွတ်ပြီးခဲ့တာဖြစ်ပါလေ